မင်္ဂလာပါဒီနေ့ဖွင့်ဆွေးနွေးခြင်းတဲ့အကြောင်းအရာကတိရွတ်လွှမ်းမိုးမှုမြန်မာနိုင်ငံအပေါ်တိရွတ်လွှမ်းမိုးမှုမြပြနေတယ်ဟဲ့တိရွတ်ကကုံတီးလမ်းကြောင်းဒီဆုံးကုရုပ်ဖွဲ့ရည်ဝထားတယ်ဟဲ့အဲ့ဒီမှာဒီဘူဆဲလို့ဘူဆဲနဲ့လာရှိုနဲ့မန်လီနဲ့ကျုပ်ဖြူยินเนสิกันติเอกุตุยลันจองเอริมามีทานันนี่กาลันนี่ไฮเวย์กาลันนี่โปลามะเรกวาอืมเอรินาวยูนานนี่ยุปิยูนานนี่สึกยังกงยังกงนี่มีทานันเนสิงคโปร์ติมีทานันผ่องมาเรกวาရည်တိတို့ရည်တို့ရည်အထီတော့မမပြီမရည်တိမိချမ်းလာရှိတယ်အဲ့နောက်ပိုင်းရည်နေတဆက်ကောတော့လေစင်ကာပူတိဒီကုန်တော့ရည်တူချက်ပူရအဲ့လမ်းကြောင်းတစ်ခုအဲ့ဒါလည်းစမီးနောက်တစ်ခါကျတော့ဗမောမှာဒီသူတို့တယောက်ပြီအလေးပိုင်းမှာနောက်ပိုင်းရှိတဲ့ဒီတန်ဒီမှာကုံပစ္စည်းတွေကိုဒီပမောဖက်ကိုနဲ့ဆက်ဆွဲထားတဲ့မြို့တူပီပြကမြို့အဲ့ဒီကနေတဆက်အယဝီမီချောင်းအယဝီမီချောင်းကနေတဆက်မြို့ဝကျုံပေါ်အဲ့ဒီတောင်ရောက်အဲ့ဒီကနေရန်ကုန်နေနောက်တစ်ခါကျသုလို့စီကုံပစ္စည်းတွေပြန်ပို့အဲ့မြောက်စိတ်ကန်းတစ်ခုလုံမယ်လေကွာရန်ကုန်စိတ်ကန်းလေလူယူတီကုံတို့ရေလုံငန်းလေးကိုလွတ်ဖို့ရန်ကုန်စက္ကန့်လေသူတို့ကယူမဲတယ်ကွာအဲ့တော့သူတို့ကုံပစ္စည်းတွေပဲဘယ်နေမှဆိုသူတို့ကုံပစ္စည်းတွေဖြစ်နောက်တစ်ခုကသူတို့ရှူသရင်းငနေမြေလာအိုဆိုထိုင်သူတို့ဒီဝီလေလာအိုလာဝါလေဘမမဲခေါမစ်ရှက်အရင်နေတဆင်ဘေးရောက်ကောင်းလဲဆိုထိုင်းနိုင်ငံတိအဲကုံတူကြီးလမ်းကြောင်းတစ်ခုလုံးမယ်လေကွာအဲ့တော့ကုံတူကြီးဒီတူပီကကဘာကြီးကိုလုံးမလုံးမယ်ချင်းနေအဲ့တော့မဲမနိုင်ငံကသစားကံဖြစ်နေလေကွာအဲ့တော့မြန်မာနိုင်ငံမှာလည်းမီးသားတွေသူတို့မီးသားတွေခိုင်ဝေကလန်တွေနောက်တစ်ခါရန်ကုန်ကုမင်းမီးသားလမ်းကြီးနောက်တစ်ခါရန်ကုန်နေလို့ဆက်ကိုတော့နေလို့ဆက်စင်ကာပူအဲ့လောက်ဒီမီးသားလမ်းတွေလုံးမလဲကွာနောက်တစ်ခါကျထုံးတာတဲ့အရင်တော့ဘူးဆဲလာရှုမန္တလေးအဲ့ဒီကနေကြောက်ဖြူရေနံပက်လိုက်အတိုင်းတော့ဘရခါကြောက်ဖြူရေနံကြောက်ဖြူရေနစကန်တီအဲကိုမေးမာစီမိုလေးအဲ့ဒီစပုစုံကြီးတွေရှိတယ်ဟဲ့အဲ့ဒီမှာသူတို့လဲကုံတရေလုံးကျတော့တော်မယ်အဲ့တော့ဒီအပြင်သူတို့ကကျန်ပြည်မြောက်ပိုင်းကိုကိုကန်တော်ရောတောင်းလာနေခုစီဝေးစုံနင်းနေစင်းနေပါလို့စကားစားရလေပါမလုံလုံမရတော့ဟိအဲစကားစားကြီးကတော့ဟိုလိုတော့သူတို့စစ်မတက်ခင်တော့ကိုကန်လို့တောင်းလို့တားပြီပါဆိုပြောခါကြတော့ဦးသိန်းစိန်သွားတဲ့အချိန်ပြုတ်ခိုင်းလိုက်သေးတယ်ဇာပြင်းမလို့သူကရစ်ယူလစ်ယူရှုပြောခါကြမှာအခုပြီးလဲပွဲလဲပြီးတဲ့အချိန်ကြမှာသူလူလဲနေမီဗမာနေလဲနေမီဆုံးချင်းသွားတဲ့အချိန်ကြမှာရောက်လာပြောရုပ်ကပွဲလုပါလို့ဒီဒီအဲ့လိုမျိုးလုပ်နေတော့ဒီမင်းအွန်လိုင်းကြီးကတိရုပ်ဆန်ရည်စနပ်ပြပွဲလေးမ
နေပြည်တော်နဲ့ရန်ကုန်မှာလွတ်လည်သေးกว่าအဲ့လိုမျိုးအဲ့တော့စတိမ်နခင်ကွာသွားတယ်အဲ့တော့ဖူတရက်ကလာပြီးတော့ဝန်ကြီးလာပြီးခေါ်ကြတော့ဦးသိန်းဦးသိန်းရွှေတွေ့နောက်တစ်ခါမေအောင်နိုင်တွေ့ပြီးတော့မေအောင်နိုင်ကိုချင်းချက်သွားတယ်กว่าချင်းချက်သွားတော့သူလဲကြောက်လန့်ပြီးတော့ခေါ်ကြတော့ဒီတူကြီးခိုင်းနေတဲ့လုံနေရာပြန်ရောအဲ့ဒီကနေတူကြီးကနေကေမလို့ရှမ်းပြည်တော့မတိတ်နဲ့တော့ခိအဲ့တော့မင်းတို့တဲ့မှာမင်းတို့ပြည်မမှာရှိတဲ့ NUG PDF တွေကိုတိုက်ခိ NUG သိမ့်ပိတ်ထားတဲ့ဒီဒါကောင်မှာနီကဆယံလို့မန္လီမှာမီဒီမန္လီတိုင်းမှာဘီလမီဆယံလို့ရှင်ရင်းလို့အဲ့ဒါပြန်ရအောင်လုပ်ခဲ့အဲ့လိုမျိုးမကြလိုက်တယ်အဲ့တော့သူတို့ကလည်းလက်နဲ့ရောက်မယ်လေကွာလက်နဲ့ရောက်မယ်နောက်တစ်ခါကျတော့ဒီ NUG ကျတော့လက်နဲ့ဝရေးခက်ပါလားတေလို့ဝတ်တေလို့ကုကန်လို့မလက်လက်ဆက်ရုံရှိပြီမလို့ NUG ကိုလက်လက်မရောက်တောက်စီထားတယ်ထို့အပြင်ကုတေယဝင်းကြီးတူရုပ်လာပြောခါကြတော့ KAI နဲ့ဆူနီဆူလာပဲကောလို့ဆူနီပြောခါကြ KAI ကိုချင်းချက်နေတယ်မင်းတို့NUG ကိုလက်လက်မရောင်းရနောက်တစ်ခုကဒီမြကျင်းလာတို့ဘဘွန်တို့ကိုမတိုင်းနဲ့တော့ရတ်တော့မင်းတို့စစ်ချုံနေသူသာပဲရခိုင်ကိုလဲမင်းတို့စစ်ရက်မင်းအောင်နိုင်ကိုမတိုင်းကြနဲ့ဟဲ့အဲ့လိုမျိုးသူကဦးသိဥစားရွှေကြီးကနေမင်းကြီးလာတဲ့ခါကျတော့သူတို့မန္တလေးတိုင်းလူနေပြည်တော်ကိုမတိုက်အောင်ကြားစီပြီးပါဆိုတာနဲ့တိယုတ်တရောတိယုတ်ဝတ်တိယုတ်နဲ့ကုကန်တောင်းလို့တော့မတိုက်တော့ဘူးဟိသို့တော်ကိယကြီးကလက်လက်တည်းရောက်နေဟိNUG ကိုလက်လက်ကြီးရောက်နေတော့အေးမရောက်အောင်ခုတရုတ်ကြီးကချင်းလာချင်းချုပ်တယ်ကွာအဲ့တော့အဲ့တော့ KNE နဲ့ကလက်လက်လက်တော်ပါလေ KNE နောက်ကွယ်မှာတော့အမေရိကန်ကြီးရှိပြီမလို့အမေရိကန်ကြီးကဒီထုံးစံတဲ့လူခွင့်ရေးတို့ human right တို့အဲ့ဒါကြီးပဲ all ဘောခေါ်ကြတော့ပုန်ကျေတော့ဘာလို့ဆန္ဒပြအဲ့ဒါလေးတော့သဘောမကျဘူးပေါ့ကွာနောက်တစ်ခါကျဒီမင်းအွန်လိုင်းအစိုးရကိုအချက်ပဲအစိုးရကိုရန်နဲ့မယံဘူးလို့ဆက်ရှင်လေးတတလဲလဲချလို့ချမှတ်ထားပါရဲ့သူတို့လက်နဲ့ရောင်းကြတော့မင်းအွန်လိုင်းကိုလက်နဲ့ရောင်းလာကတေးဥတီဖြစ်အဲ့တော့သူတို့ဆက်ရှင်ကဘာမှမထီရောက်ဘူးဟဲ့အမေရိကန်ကလက်တွေ့လက်ပါရဲ့ဒီ K3C ဆိုပြီးတော့လုပ်တယ်ကရင်နီ KIA နောက်ချင်းအဲ့ဒီအဖွဲ့တော့လုပ်ပါရဲ့ဒါပေမဲ့လို့သူတို့ကလူသားချင်းစာနာသောအခုအညီတို့ဒီစာနာရိတ်ခံလေးပြဖို့တော့မှခက်နေအဲ့ဒီတေကူသွားပြတော့ခါကျကတ်နေပြန်ရအဲပြင်ကြီးရေမင်းမင်းအောင်နိုင်ပြောပါဦးသူဗမာပြည်ကိုစနေရိတ်ခါနဲ့သေးဝါလီပြပူကြီးနေအဲ့တော့မင်းအောင်နိုင်ကကန့်ဝတ်ထားလို့သူဘာမှလုလို့မရဘူးလေကွာအဲ့တော့အမေရိကန်လည်းအဲ့လိုမျိုးကွာသူလိုလေလက်နဲ့ထောက်ပံ့ဖို့ဝေးဒီစနေရခါတော့ပို့လို့မရပြန်ဘူးသူကဒီစပီးတွေကိုစစ်ရှောင်နဲ့ပြည်သူလူလူ
စနေရိတ်ခါနဲ့စီဝါပြဖို့ခြင်းမိမလို့ခုကြတော့ခက်နေပြန်ရောက်ကအဲ့ဒီအမေရိကန်ကလည်းဘင်္ဂလားဒေ့ရှ်လောက်လွတ်သွားတော့ဟုတ်ပါရဲ့ဘင်္ဂလားဒေ့ရှ်ကတော့သူတို့ကအတိုက်ခံကိုအတိုက်ခံစစ်တပ်ကိုကစစ်တပ်ကအတိုက်ခံပဲပါလာပါတော့ခါကြတော့ဟိုအမျိုးသမီးအစိုးရတေကူလူလာတဲ့အမျိုးသမီးအစိုးရကိုဖေရှားပြီးတော့ဆန္ဒပြလိုက်အဲ့တော့ဒီဝင်းကြီးချုပ်မြန်မာဝင်ကြောက်ထပ်ပြလေရတဲ့ဟိစစ်တက်လူလာတဲ့အတိုက်ခံတက်လာတော့ဒီစိတ်မတင်ကြောင်းစိတ်မတင်ကြောင်းဆိုတော့တကယ်ကျတော့မွန်ဒိုနာမှာရှိတယ်ဟိမွန်ဒိုမွန်ဒိုမှာကရဲ့အဲ့ဒီကျောင်းကဗမာပိုင်းကိုရခင်ကကဗမာပိုင်းအင်္ဂလိပ်ကနေဒုက္ခပြီးတော့ခါကျတော့ဘင်္ဂလားဒေ့ရှ်ကိုပြလိုက်တာဟိအဲ့တော့ဒီဗမာပိုင်းကလေဘင်္ဂလားဒေ့ရှ်ဖြစ်သွားဘင်္ဂလားဒေ့ရှ်လည်းအဝေးကြီးအင်းလေးဒီလက်ပုံလေးကဟိုလိုကဗမာပိုင်းနဲ့အာဆန်လို့မဏိပူရလို့အဲ့ဒီပြည်နယ်တွေလဲကလားစီလက်ထက်ရောက်လို့ရအက်ဒမန်ဂျွန်စာဒီဗမာလေးဒီဂျွန်နေရာဖြစ်ဒီဗမာပြမှုလေးကျွန်းလွန်တဲ့လူတွေကိုအဲ့ဒီမှာဒီကျောင်းပို့တယ်ဆိုအဲ့နိုင်ငံပေါ့အဲ့ဒီကျုံလေးတွေပေါ့အဲ့ဒီကျုံကိုတောင်မှအိန္ဒိယနဲ့ဝေးဝေးဒီဒါပေမဲ့ဗမာလေးကိုမရရမွန်ဒီစိတ်နဲ့အိန္ဒိယပြလိုက်တယ်ဟိအဲ့လိုမျိုးအင်္ဂလိပ်ပြည်နဲ့ခုသူကအမျိုးမျိုးပေးတယ်ဟိုလိုကတော့ရိုရင်းဂျာတွေစုပ်ပြောခါကျရိုရင်းဂျာတွေအစုလိုက်ပြောင်းလဲတတ်တယ်စုပ်ပြောခါကျတော့အတိအကျမှာမကြခဏတင်းလူတင်းအင်္ဂလိပ်ပြဒုက္ခပေးဖို့သူတို့ကဒီဗမာဦးတော့နေဘူးခေါ်ကြတော့ဒီအိန္ဒိယတို့ဘင်္ဂလားဒေ့ရှ်တို့ထပ်ပူညီထပ်ပန်းနေဟိအဲ့လိုမျိုးအခုအမေရိကန်လည်းရူရင်းဂျာကိစ္စနဲ့ပတ်သက်ရင်တော့အထီးမခံဘူးကွာလူညာဒီဘာဖြစ်လဲညာဖြစ်လဲလူမျိုးလုံးသတ်တယ်သူတို့ထွက်ပြရတယ်မနောရူလင်ဂျာဆိုတာကဒီဗမာပြည်ကိုရှင်ပြောင်းနေထိုင်တဲ့လူတွေပဲအဲ့ဒါခါကျတော့သူတို့ဒီရှင်ပြောင်းနေထိုင်တဲ့လူတွေကိုအပြစ်ပေးလိုက်ပြန်ရင်လဲဒုက္ခပေါ့ကွာအဲ့လိုမျိုးဒီဗမာဒီအခုတရုတ်မီဒီယာလေးမှာသူတို့လာရှုပ်ကိုတရုတ်တိကိုကနေသင်ပက်ပြီးတဲ့ခါကျတော့အိမ်မှာရှိတဲ့ဒီအလိညာခိုင်းနေလိညာခိုင်းနေခိုင်းကောင်းဆုံးဆယ်ဦးလောက်သူတို့ဖမ်းသွားဆူလန်းခေါ့အဲ့ဒီအဲ့လူတွေလည်းတရုတ်တိပဲပမာလီပြတ်ဝံပါ့။နောက်တစ်ခါအလုသမားတော့ပမာပါလာပေါ့။နောက်တစ်ခါကျတော့လူ9000လောက်ရှိတယ်။တိဥ္ဒီပဲအဲ့ဒီလူ9000လောက်ကနေဒီပမာပြီလာပြတော့ခါကျတော့လေအညာကျုပ်ဖြူကျက်ဖြန့်ခိုင်းနေဘူး။သူတို့လှုပ်ပြတော့ခါကျတော့ဒီကဘာလုံးမှာငွေတွေလိမ့်နေတာဘီလီယံကဆုံးချုံနေတယ်ဟဲ့ကွာ။အဲ့ဒါကိုအနောက်နိုင်ငံတွေကနေတရုတ်ကိုအေးမင်းတို့တရုတ်ဒီကျပ်ပြန်ကိုင်းနဲ့ငွေတွေလိမ့်နေတယ်အဲ့ဒါကြည့်လို့ဟိဆိုတော့အဲ့ဒါနဲ့လေတရုတ်ကြီးကဗမာမြို့မှာရှိတယ်ကျပ်ပြန်ကိုင်းနေနင်းနင်းနေရတယ်လေကွာဇာဘီမလို့ရှိကုတ်ကူလို့ရှိကုတ်ကူလို့လဲရှိသေးလာအိုစ်မှာလည်းရှိတယ်ကွာနောက်တစ်ခုကကမ္ဘောဒီးယားမှာလည်းရှိသေးတယ်ဟိအခုရှားပြည်နယ်ရှမ်းမြောင်မှာရှိတဲ့အလိညာကျဖြန့်ခိုင်းနေဘူးအခုတော့သူတို့နေနေနေလို့ပြောတယ်ဆိုပြီးတော့နေနေတဲ့အကြောင်းသူတို့ရဲ့မီဒီယာတွေကနေကမ္ဘာကိုဖြန့်ထားလာတယ်ကွာအဲ့လိုမျိုးသူတို့လည်းပမာပြီးလာဘလို့ခေါ်ကြပမာရွေးလုတ်တလူလူဒီကနေ့ကျတော့တင်းနိုင်ငံသားတွေဝင်ရချူပြောလာဘလို့ခေါ်ကြတော့ဒီ
ကြောက်ဖြန့်လုပ်ငန်းတွေသူတို့ဝယ်လိမ့်ကြတာလေအဲ့တော့ချောက်တိုက်ပေါ်မှာစစ်ဘူလီဘုံတုတ်ပြဖန်ခံလဲအသေးကွာအဲ့လိုမျိုးဒီကောင်ကြီးလဲပေါ်မှာဘုံတုတ်ပြလဲတလမှာဒေါ်လာ1,000ရလာအဲ့ဒါကိုသူကလက်စားတယ်ဆိုပြီးတော့ပြောခွန်လဲရတယ်ဟိဒီဒီဖြစ်စီနာကမြန်မာနိုင်ငံမှာဒီရွေးချယ်တင်မြှောက်လို့ခေါ်ကြတော့အနာရှင်အစိုးရမြောက်နိုင်ငံဖေရှားလို့ခေါ်ကြတော့အဲ့ဒီရွေးချယ်တင်မြှောက်တဲ့ပါတီဘုဘဲအစိုးရတဲ့လုပ်စီခြင်းနဲ့ဇာတ်ချက်မှုတီကဒီပါတီရွေးချယ်တင်မြှောက်မဲ့ပါတီတွေကိုသူတို့ခေါ်ထွက်လိုက်တယ်ကွာအဲ့တော့ဒီခိုးလုံးကဒီမင်းကိုနိုင်လူအဖွဲ့နဲ့ကျုံသားကောင်းဆောင်ကိုကိုကြီးရလဲပါတီထောင်ထားလေနောက်တစ်ခါကျတော့ဒီနောက်တစ်ခါကျတော့ရခိုင်ကအိမ်မောစသူလည်းပါတီထောင်ထားလေဟိနောက်တစ်ခါဒီခင်ရဲ့ပါတီသူတို့ကလည်းပါတီထောင်ထားတယ်ကွာသူတို့ပါတီကကြံ့ဖို့ပါတီကွာအဲ့ကြံ့ဖို့ပါတီရဲ့ဒီရခိုင်ဤမောင်လို့ကိုကိုကြီးလို့သူတို့သုံးဘွယ်တော့ဒီတိမ်မှာသုံးတော့လူလိုက်တည်တယ်လူဘရခကြတိအဖော်ထားလေခံယူဘရခကြလို့အဲ့ဒီလူတွေကအနေဒီပါတီလက်မဟုတ်ဘူးလေသူတို့အနေဒီပါတီကြတော့ဒီမင်းအွန်လိုင်းကြီးကချီးမှုန့်ပြီးတော့တိမ်မကျန်အမမှန်မြအကုန်သက်ပြက်ထွက်ပြေးကြလေအဲ့တော့ဆိုင်နိုင်ငံရက်အခြားနိုင်ငံဒီမှာချီချနေရတယ်အဲ့ဒီပါတီဝင်တွေတို့တို့တော့အမတ်တွေအကုန်ထုံထုံအကျဉ်းချပြည်နဲ့လူကလည်းသိဒီနေ့ဖန်သွားညနေဖန်သွားမနေ့ကအလောင်းပြန်ပေးတယ်ကွာအဲ့လူဒီမြောက်နိုင်နှိမ့်နှိမ့်ထားတဲ့အဲ့နယ်ဒီတော့ပါလိမန်တော့မထင်ဘူးတခြားပါတီရံတုံးနေပါဖို့အဲ့ဒီပါတီဒီကနေရုပ်ကပွဲဝင်ကြမယ်အဲ့ဒီဝင်ရမယ်ရုပ်ကပွဲကိုတိကျကနေတိကျသူလဲအဲ့ဒီလူတွေကိုသူနေတိတ်မင်းမိသားဟိအဲ့လိုဆိုတော့တိကျလူကြပါတီတွေနေမှာပေါ့ဒီအမေရိကန်လူကြပါတီလဲလဲခုံးမယ်မထင်ဘူးအဲ့တော့ဒီရုပ်ကပွဲကြီးကလည်းဆုံးဖြတ်မှကြောင်းတကလုပ်ရင်လည်းသူတို့အနာအမှန်မထင်ဘူးအနာလည်းသူတို့ပဲစက်ပြခကြတော့အကျန်းဖက်မေးအောင်လည်းပဲထိတ်လိမ့်ထားမယ်အဲ့တော့တိယုတ်ကပြစီခြင်းနဲ့တမျိုးအမေရိကန်ကလည်းတမျိုးနှစ်ဖက်သူတို့အလိုကြဗမာပြည်ကလျှက်ပြနေတဲ့လျှက်ပြနေရပါကြံသစည်းစုံပြုံးနေတဲ့ဖူးကြီးရဲ့ဒီဒီပြချက်ကိုအီရမဲတခန်းပြပါလေခမရလက်တခန်းဆက်နဲ့ဒီပြပါမယ်ကျေးဇူးအများကြီးတင်ပါတယ်ဒါပါပဲ